နှစ်ရက်နေ့ဇွန်လ20247:13ရှိသွားပြီ။ကလေးကိုကြောင်းတော့ပို့ရတော့မယ်။ဒါမဲ့ဒီကလေးကတော့ဒီမှာអော်ပြီးတော့အမိတ်ပေးရပုံစံဖြစ်ကလေးစစ်သားပုံစံဖြစ်အော်ဒီဟိတ္တနဲ့ပြောနေတော့ ਈ လာတာရတော့မူကြည့်အသေးယူလေးခုမှအသေးလေးရှိတာပဲအိမ်နောက်ဘေးမှာဆယ်ဘူးလောက်ရှိတယ်ဒီအန်ဒီအန်နဘူးရှိရမယ်GNG ကနှစ်ဘူးွယ်တော့ပူတယ်။အခု GNG တဘူးပြောင်းရယ်တွေ့လား။ GNG ဘူးလေးတဘူးပြောင်း။ဒီတောက်ထားရေဘူးခွန်လွတ်တွေကိုလည်းခိုးတယ်ไปโดนเวลาเวสติงมันไม่เกี่ยวกันพอค้ามาเหมียวบาเนี่ยตึงก็อ๋อยะตั้วเสียหีตั้วแซมมาบาอีเปียวนี่มันไม่ติดตั้วเปลี่ยนตั้วตาเหยเจ้าไม่หยอดอู35นาทีเนี่ยเจ้าไม่หยอดอเหยอ่ะเจ้ายอมมาแท้ฉะนี้มูไปอยู่อ่ะเนาะแม่กวนมัมมี่ตะเปี้ยหาลงเสียอ่ะสิดีลูกคุณเนี่ยเลย17มูไปอยู่เนาะยาถ่ายไปไล่ออกมาถ่ายเหยอ่ะเลเด้ดีสครับบูเลยอ่ะเลเด้ถั่วๆตาเล่ถั่วตาเล่ถั่วไปออกมามัมมี่ถั่วลงอย่างမမီတို့အမိုက်အမိုက်အဓိကအမိုက်ကိုပြန်ယူရမှာမမီကိုဝိုင်းကုန်တဲပေးဦးကွယ်သားရဲ့မမီကအများကြီးတဲရအရှင်မပြေဦးကွယ်ရဒီအမိုက်လေးလာယူဝါအမိုက်လေးလာတဲဝါဟိုနေရတဲ့ရနေတော့တစ်ခွန်နဲ့အခုဘယ်လောက်ရှိတယ်တာကြည့်ကြည့်ရမမီးတို့ရဲ့ဟာဟိုဘက31ဟမ်တစ်ခွန်နဲ့ရနေနှစ်တစ်ကိုတန်းဖြစ်သွားလားအဲခုံလိုက်တာမြန်လိုက်တာတာရဲ့တာရဲ့တာယူတာယူတာတာယူအင်းနေ
video ရဲ့မှာလောက်ဓာယူဝါမင်းမြန်ယူဝါ30ရင်းနေရာမှာတက်ခွန်နေရှိသေးရဲ့အခုဖြစ်ဖြစ်ကိုဖြစ်သွားပြီလားဟလားဟဲ30ကျော်တက်သွားတာဗောနေရထိုင်နေ30ကျော်တက်သွားတာအောက်ဆုံးငါဘယ်လောက်တောင်ပို့ပို့ပေးနေရလဲမသိဘူးမပြန်ပြီးတော့ပြမယ်ဒီမှာတရက်နေရောက်ခဏနေပြီဆိုတော့ဒီမှာအဲ့လိုပဲရိုက်လေးရှိတယ်နှစ်တက်ကိုတဲ့ဒီဘက်635တဲ့ဟိုကနေကြီးက631ဗီဒီယို recording ပြန်ရှာလိုက်မယ်သားအကျဉ်းနေတယ်နှစ်ရက်ထဲနဲ့ဘယ်လောက်ခုံသွားလဲဆိုတော့တန်းသိရအောင်လို့မမီမမီလေအဗီဒီယို recording ရှိရတက်ခွန်နဲ့ဆိုပြီးတော့မမီရိုက်ထားတယ်ဒီလိုပဲတတကိုကြောင်းပို့တဲ့အချိန်မှာမမီရိုက်ထားတာကိုကိုကနှစ်တက်ကိုဖြစ်သွားတယ်တက်ခွန်နဲ့ဆိုတော့30 40ကျော်တက်သွား unit 40ကျော်တန်းခုံသွားတာဖြစ်တော့မယ်လို့လောက်ကုန်တော့မယ်ဆိုပြောတော့တော့အောင်တော့အဲ့လေးကနန်းရှောက် GNG ကိုသွားတက်ကွက်ကိုသွားတက်နေပြီတားရယ်မမီဒီဟာထပ်မပြောချင်တော့ဘူး GNG ကိုသွားပေါင်းမဝယ်စားတကူကစားမယ်တကူကဝယ်မယ် OKတကူကအခုစိတ်ကျစားဖို့ပွဲမှာသွားနေတတားရဲ့ကြောကြောလေးကိုမမီကိုင်ပြရချစ်လိုက်တာချစ်လိုက်တာကြောလေးကိုကိုင်လို့ရချစ်လိုက်တာချစ်လိုက်တာကြောလေးဖုတ်ပေးလို့ရချစ်လိုက်တာချစ်လိုက်အထီးမခံဘူးဟလားရှင်းမရှင်းမရှင်းမချီးပေါင်းဒီမှာပေါမုံရှိတာရင်ကြည့်ဒီကပေါမုံကပို့ပြီးတော့ကြီးတလားလို့ခံစားရတယ်ဦးလုံးကမမဖွင့်ဘူးနော်မနေ့ကမဖွင့်ဘူးလေသူကဟုတ်လားဟုတ်လားအော်အလိုသိပါအောင်ဘယ်ပြန်ပြန်လာမမီးရရှစ်တင်းကားခါမယ်တာစားဂျင်နာစားသမုဒ္ဒရာသာမလားအော်ဒါစာအဲ့ဆိုရှင်တင်းကသာစာမမီးရသမုဒ္ဒရာစာနာတိတ်တန်အောင်အမရဲ့တော့လိုက်တော့ဆက်ရှိရဲ့တခါဖောက်တရားဖြစ်သွားပြန်ပြီသူတို့ကိုလည်းဖမ်းရမယ်စာသေးဆုံးတွေတက်ဖမ်းရတယ်ရှိသမျှဟာပြောမယ်ဆိုရင်ဘောက်ကွက်ထဲမှာဟိုးစာ
ကစုံရကြောအကစုံရကိုတရားတိုးတက်ရင်လည်းဖမ်းမဲ့ပုံစံရှိရဲ့အခုဖမ်းနေရလေအများကြီးဘာလို့မှမသိဘူးရီရောရီရတော့တော့အဲ့လိုဖမ်းတော့ရတာပြန်မတတ်တာပဲပြန်တတ်သွားရင်ဟာပြန်တတ်သွားရင်ဟာပြန်ကြတာမကြဘူးတတ်တာပဲဟုတ်တယ်ဟောလေပါဦးเบบี้เบบี้วีกวยดงมาเฟยูไหนชะนี่ใต้จีนจีล่ะเอ้ยพูดเลยจีนกันลงมั้ยล่ะเอ้ยพูดเลยจีนกันเอ้ยบ่ซะลงล่ะเอ้ยบ่ซะชอกล่ะทําไมว่ามามีปิสิเลโลดิเนี่ยประทับมันเปียเนี่ยนี่มามีโอ้คอมเพลนลงนี่แม้ซะไอ้ชวยทิ้งก้าโหคาได้ประสัดเทโอ้แท้ไล่ไปล่ะຫນລົງລະຈ້າວ່າສູ່ບໍ່ແທ້ອູ້ນີ້ໂຕຍິນຕັງແງຈີ້ນີ້ນີ້ຊວຍຫັ້ນລະກົກກໍຕາລະກົງກົງລູລະກົງအတားရေမနက်ခင်းကိုဖိုင်းဆောင်အောင်စားမမီးရဲ့သမှုဒရာလေးပါစားလိုက်သမှုဒရာလေးတစ်ဘူးနဲ့တစ်ခုလောက်စားလိုက်ပါကျွေးလိုက်ချင်တဲ့တားရေဘာဖြစ်လို့လဲဆိုတော့လေကလေးကစားဖတ်တဲ့အချိန်မှာကွာအစာမရှိပဲနဲ့စားမဖတ်သေးချင်ဘူးဒါမမီးရဲ့ဟိုစားစေတနာမမီးရဲ့စေတနာအရန်ကောင်းတော့လေအဲ့လိုမျိုးဖြစ်တာမမီးကလေနော်စားအောင်လေစစ်တာလေသမှုဒရာလေးတစ်ခုလောက်စားလိုက်ပါလားဟမ်စားလိုက်ซ่าพ่อเนาะซ่ามัวเพ่ร่อมมั้ยเนี่ยดูเฉยมาเปาะเปียงอูบลูยีเด้ปอเปาะเปียงอูบะมาโลบลูบีบีปองยัดยิล่ะยัดยิล่ะเปาะล่ะตวยโทป้าตองยัดยิเนี่ยเปาะอ่ะมาเนี่ยเนาะยัดปิ้นเนี่ยเนาะยัดปิ้นเนี่ยเปาะพี่ออกมายัดยิเนี่ยเปียงมาเนาะเปียงปูเว่เปียงเนาะแม่ๆตั้วลงไม่เอาเนี่ยก้าฤทธิ์ชีเลยอเนยเนี่ยนะก้าฤทธิ์อู้ซาไปอ่ะตูรัวกูอู้ซาไปอ่ะหมองนักงานจ้าโหลหมองฤทธิ์โทป้าสาวยะปิยชาเปี่ยวออกกามีเปี่ยวฤทธิ์โทป้าสาวยะยิยีชางัดตาเปียงวิสาณะลงป้าออกเปียงเปี่ยวเปียงยะเป้เนี่ยเนาะยะเป้เนี่ยอิงลาเลยพี่เอามายะยิเนี่ยเนาะเปาะเปียงอ่ะตะเปียงไม่มะลงเนี่ยตะอเมเปียงไม่ลงเลยไอ้เปาะเปียงเบฮะอิงลาเต็งน่ะยะเป้ฤโทป้าสาวยะเป้ยี้ชาเปาะออกกามีเปาะฤโทป้าสาวยะยิยี้ชางัดตาเปียงเปียงสัวง้าเปียงไม่เปียงเนี่ยเปียงวิสานะลงบ่าวเปียงเปาะเปียงตายกันเลยมาเอาตัวตายเนี่ยดูมามีมาเอาตายตายให้หาดิไปมาท่าไล่ตายชวยดิงาดิไปมาท่าไล่ดีไม่เนี่ยตาตาดาวเอ้ยบ่าวมีสีกันสิเนาะไม่พี่เต็งชาคิสไปมามิโอคิสไปเจ้าซาพ่อเนาะเจ้าซาพ่อเนาะเจ้าว่าเอาเย็นต้าพ่อไม่ได้หมอดาใครได้หมอดาเ
Thank you.
วิ่ง你车子不要油门了吗？嘞 ，OK， 俺弟了，你车子不要油门了，好啦，跑完嘞，这卡表面呢，把这水冻下来点了，好深啦。啥呀？我啥？这边这边啥？这边话一冻凉了，这话你就啥吧？小狗不治理啦，哦，这嘛挨哪了我们顶，好比我来说，娘路天涯啦，这嘛大理的呢，狗妹路，来乖路 ，be nice 路 ，flora 路，我不急，喂啦，都，我这边还没睡过来呢，没没没有，因为我不想病呢。大理呀，理的，大理呀，理啥东？俺济南济巴兰呢？比 nice 哩嘞高呢？来不来嘞高呢？来不来呀？咯，哦，买裤子咯，两阿的，这么哈咯，阿呀？啊，来不来不了？来不来十三啊？十三啊！买克罗马，那裤子哦，到我到那我也我噻，阿叔看那汤看那样的我噻。对吧？俺弟都留爱表哩，大杨们呢？妈呗啦，哦，你出啥表扬不？来，哎，阿贝林呐，班里面呐。
ये छोसा भी आयो हम ला उलो बाताओ ने उलो साइज़ ही आ ले उलो साइज़ पूरा आ ला ओ मती हूँ ตะเมียวตวยอาเป็นเนาะโลไอ้โลกုံนี่โลสิม่าอีชุสะเปียยอมมะล่ะสิอะมีแล้วสาหอีโลบาต้องแหละ ยูชิโดอะไรบ้าดิยาวเลยยูชิโดตะคู่เว้ยล่ะยูชิโดตะคู่เว้ยล่ะยูชิโดน่ะตะเมียบะทะเนี่ยตัวอะไรไม่ได้เว้ยเนี่ยไปเห็นแค่ไปดีกว่าอ๋อสาช่องเย็นเลยกว่าไม่รู้ต้องรู้หรอกอ๋อน่าเลยยูชิโดเนี่ยอะตะคู่เราไปสิยามาโลหาตุ่ยเลยงาမျိုးล่ะ6မျိုးล่ะไม่ติดหรอกแต่คู่แท้เว้ยยูชิโดเนี่ยเว้ยโอเคๆยูชิโดเนี่ยมันน่ะจะแพงอ่ะฮะๆอะมายีชุบเสียยาวเนาะเลยอ่ะจังไม่ติดอ่ะอ๋อฮะ ยอมล่ะบาต้องบิบาตะไล่ต้องบิลาสล่ะอ๋อลาสกะกงว่าดาเดี๋ยวจะกงเองอาเป้ๆเนาะลายาวมันสะใบนี่เนี่ยเอ้ลาป่วยอ่ะอ๋อแม่มะเนี่ยตั้วป่วยอ่ะไซมะพ่น
ตองเลยยิชูซะเปียยาวจินโหลซาบลิงบลาวเนี่ยเวอ่ะแหละไม่ได้เวอ่ะจังหุล่ะแล้วมีอ่ะตะตองเนี่ยยาวเนี่ยอจีปูโหจีจีโดดิเปียไม่ตองหุล่ะขณะนี้ไก่ตีได้มั้ยเนาะชิดีล่ะอะลูกอืมเนเน่เดียวเลยอ๋อเนเน่นี่ไปจันเนาะเลย จีจีโดแค่ตรงนี้ก็ตรงล่ะครับแค่ตรงนี้ใช่ครับไม่ตรงจีจีตะมี้ปาได้หาป่ะมั้ยลิจีจีไม่อยู่แล้วจีทาจีจีไปไนซ์ไลฟ์บอยกุ้งมิเดี๋ยวดีมาฟลอเรสดาเลียเอาคุณ ถ้าปลิ้นไม่ต้องน่ะล่ะจีเออဟုတ်တယ်ငါ့ကိုသူကသမီးရဲ့သားသမီးကိုဝယ်ပေးရမှာဟုတ်လားจีကိုယ်တိုင်မဝယ်ဘူးล่ะဝယ်ကိုဝင်ဘူးဝယ်ပေးမှာလဲသမီးဝယ်ပြီလားဟုတ်လားသမီးစီအောင်ပေးခြင်းဘူးล่ะအောင်သမီးတို့တော့ကြိုက်တာသူတို့ဝယ်လာပေးရဆိုအန်ဒီကမဝယ်မဝယ်တော့မဝယ်ဟုတ်လားအေးဟာပလင်းလေးရောင်းခြင်းလို့လေအေးဟုတ်တယ်ဘယ်လောက်ရှိသွားလဲသမီးอ่ะ ตะมี้ยาวจินน่ะจีจีอืมตูก็ไม่เวลาไปแล้วตูมาได้กูเวลาไปแล้วเท่าล่ะเออไอ้เนี่ยเวลาหมดแล้วตูรู้เป็นลงไปแล้วหมดดิตูรู้ใช่มั้ยเฉยตายาวมั้ยดิตูสนิทตะนึงก็ไปได้มั้ยล่ะไปปุ๊อืมจาดาไม่ได้ยะไปจาดาไม่ได้ยะไปล่ะไปกุ้มนี่แหละไม่ไปสปาพ่นน่ะอ๋อสปาพ่นน่ะล่ะอ๋อก้าวน่ะบ่กูไปซิบัวเยอะสรอกกูอ่ะเนี่ยพ่นน่ะเข้าป่ะพี่ใช่ป่ะเต็มมาพ่นน่ะ ได้โอเซ่ไข่มาไข่มาอ๋อเข้าป่ะพี่กวินสปาเนาะไข่มาป่ะอ๋อๆๆอ้าวแต่ตะมี้จาดาปรีเนี่ยจะลาจี้ได้มั้ยลิอืมอศีปีรอดแล้วปะสั่นย่าดาบ่อาจี้จี้เยอศีไม่ปีรอดแล้วนอกตะคาบ่ฮะกูก็ไม่ต้องมาเลยกูก็ปะสั่นอ่ะอันดีรอดอันดีรอดกว่ากูต้องน่ะบ่กูเวลาไปอ่ะตู้โดนตู้มาไล่กูก็เวลาไปอ่ะ อ๋ออะไรล่ะอันนี้เราก็กลัวเหมือนกันตะมี้อ่ะก็ပြောท่าเนาะฮาปลิ้นโอ้ไอ้อัจฉิปูก็ตะต้องเนี่ยยอมมาเลยရှင်อะเปิมาตองงายาตองตะทองงายาฮะตะมี้อ่ะโอ้ซะอัจฉิปูจะเตยอ่ะเลโหลเลอ่ากัสเตอร์มายูเมร์ก็ပြောให้เนาะลาลาปุ๊ดเลยฮะๆ ยาวเออข้าอ่านน่ะไล่ตาโอ้เยชูซะเปียยอมมะล่ะရှင်ป่ะหอก
ဒီကစပြအရင်ကောင်းခဲတော့နေတော့သူကြီးရမအရင်ထုတ်စပြယုံမလားအမဘာတုံးပြလဲမေးထားကြင်လို့ပက်စလင်းဟုတ်လားအော်ဒီမှာအဲ့မတင်ဘူးဗက်ဆလင်းလို့ပြောလို့ရှိရင် navy လို့ dog flow ကတုံးတာနဲတယ်တုံးတော့တုံးတယ်ဒါမဲ့သူကသူကင်းရွေးလို့လားမသိအားကြောင့်အခုပါတော့ be nice ရယ် light point ရယ် be nice ရယ် light point ရယ် go meet ရယ် floral ရယ် go meet တော့ဟုတ် go meet ကတော့ဒီမှာ1000နဲ့တရားရောင်းတယ်ဟာဟာကောင်းအားရအပေးလေမှတ်ထားပေးနော်လော့စပီကာမယူတော့လေလူတွေမသိမှဆိုလို့အာတိုင်အင်ဂျင်စီလိုက်မေးပြီးပြောတာမတုံးမကြိုက်ဘူးဟုတ်တယ်အဲ့အကြောင်းမလို့ဝယ်လည်းမဝယ်တော့ဘူးတွေးရဲ့လူကမိတ်ဆက်မျက်နှာပြထားလိုအပ်ရင်အပေးနော်ဟုတ်ဟုတ်ဟုတ်ကဲ့ပါရှင်မိုးရဲ့နင်ပြနေတာငါရရှိပြီ။အိုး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 ရွာလေဟေ့ရွာလေဟေ့အော်ရွာတော့ဘူး။အော်ရွာပြန်ပြီရွာပြန်ပြီ။အော်မရွာတော့ပန်းစာအုပ်တွေပါတယ်မိုးမိုးရယ်ပန်း update သွားတင်မလို့ရှင်ရလိုက်တော့မောက်6ယောက်ဟမ်အော်တပူးလား8500တပူးဒီဟာ8500ဒီဟာ8100အစားစားပဲဝယ်ယူရတဲ့ဈေးပေါ်မူတည်ပြီးတော့900တော့များလိုက်မယ်လကောက်ဝယ်စေ8000ဆိုရင် 8500 နဲ့ရောင်းနေတော့တော့ပါဗျာဒီကြီးရပါတော့ငါ့ပါပါဒီမှာလည်းဟုတ်လားဥလို့ပါတော့ဘူးအကုန်လုံးကပါတော့တော့ကျွန်တော်ပြတာတော့မင်းဆိုင်မျက်နှာသိရတော့ဘာမျက်နှာကစေးကျမမတင်ဘူးဘာဖြစ်လို့လဲဆိုစကင်းရဲလို့လေဟုတ်လားဟုတ်ပါဘူးဟောဟိုဆိုင်တက်ကြရတယ်ဆိုတော့ဆိုင်ကအဲ့ဒီအပေါ်ကြီးကတော့ကျွန်တော်တော့ရှင်းတယ်ဒီလိုပဲတော့မဟုတ်ဘူးတော့ဘာတို့တိုက်ရအောင်ပေါ့နော်ဟိုအားဆိုတော့ကိုယ်က family care လို့ life wine လို့ parents လို့ parents လို့တာမေလို့ဒုံမီလို့အဲ့အဲ့တုံးတာပေါ့အဲ့တော့နောက်နေ့ယူလာမယ်လေအားပေးပေးနော်မိသားစုကတော့လူတိုင်းသုံးကြတယ် family ပါလား family ကဲမိသားစုကဲနောက်နေ့ကျရင်ကျွန်တော်လုံသွားမှာလေရရလေဦးအန်တီတို့အမှားကဲလေဒီမှာ1800နဲ့ရောင်းနေအကြီးကဲကိုတခဲကို1800အပြင်မှာ2000အပြင်မှာ2000 2200နဲ့ရောင်းနေကြပြီဟုတ်ပါဘူးပြပြထားနော်မန္တီအဲ့ဘူးလေးတဲ့ထဲလာမိုးရွံနေတော့မထဲချင်ဘူးဥယင်ရေချုပ်ကပြရုံးလားညူသေးဟုတ်ဟုတ်ပါပြီဥမအန်တီရေချုပ်ကပြရုံးလားဟုတ်ဟုတ်ဒီညီမလေးလို့ရောင်းကြည့်မယ်ညီမတို့ရေချုပ်ကပြယူကြအောင်လားညီမတို့ဘာသုံးလဲဘာသေးသုံးကြအော်ရရလေမဟုတ်တစိတ်လေးပဲတိချင်တာဘာတစိတ်သုံးလဲလို့အမတင်တဲ့တစိတ်လားလို့လတ်လတ်ကိုဘာရောင်းသုံးလဲခရမ်းရောင်းသုံးတင်းနဲ့တင်းနဲ့လတ်ကအရန်ကုန်တယ်ရောင်းရတယ်နှစ်ပတ်အတွင်းဘူး20ကျော်ရောင်းရတယ်ဟာဟာရတယ်
လက်ကမ1,000-1,500နဲ့ရောင်းတယ်နော်တင်းတင်းနေလို့ဒီဟာဒီဟာပြီးဒီဟာထွက်လို့မရဘူးခိတ်ဆုံးသွားပြီခိတ်ဆုံးအပြန်ပတ်ပဲ3နာလားဤလံပဲ3နာလားဟမ်မောင်လေးမနဲ့လေးရှိသေးရအမနာမည်လေးပဲတိတင်တာအတင်းရလာမရောက်ပါဘူးအမဲလည်းလာလာမေးတာပေါ့ကိုကရောင်းတင်တော့ဘာသစိတ်တုံးလဲ
ဟမ်အိုကေကရေချိုးလို့ရလို့လားရေချိုးတယ်ဗျာအော် family care လာမိသားစုလားမိသားစုလည်းလာရောက်မယ်နော်တခဲဘယ်လောက်ယူရလဲသူများစီကအဘောစီကဝယ်ပေးရလားဩအကုန်ဘောစီကဝယ်ပေးရလားတန်ကောင်းလိုက်တာတထွေရကိုကိုဝယ်တော့ဟာတိလားမေးကြည့်တာရေစင်းနဲ့တောက်လို့ရရမလားဝက်ရှော့တဝက်ရှော့နဲ့တဝက်ရှော့လာမတူလိုက်တာ။ဩ။နန်းသွားတာပဲ။ကြိုက်မနော်။နေငါ့ကိုလာပြီးနန်းတဲ့အတွက်။ဟဲ့။လုံလောက်ဟူ။ဒီချိုးရသေးဘူးခွေးကလေးက။แกตั้วတော့มั้ยเนาะชี้ตั้วยางไล่ออกมั้ยโคดันรีทรีฟอ่ะปองซันนี่ทําไม่หมดတော့ไม่หมดကြည့်စမ်မဝယ်သေးတယ်ကြည့်လို့ရတယ်ဒီက floral 9500 live boy တပူရဲ့ဘောဥပါတော့နောက်ဘူးရောက်ရင်ကျမအရင်အောင်ပြုတ်သွားပြီဒါကြတော့8500ဒါလေးလည်း8500ဒါကတော့8100ဒါတော့အဲ့လိုက်ရောင်းတာမြန်မြန်ကုန်လို့တိုင်းဥတခဲကိုအဲလိုအရင်ခေါ်ပြီးပြောနော်
ya yau mla shi a khe long tong na la ye bu tong la ba li tong ဒီ family ဒီ family ကအကြီးအူရွေးရှိရဒီတို့ပန်းနဲ့နှင်းစီလို့ဟာမရှိဘူးဟိုအဖြူလေဂုံးမေးရပြီးွားလို့ရှိရင်တနခါရအဲ့ series ဒီဒီပန်းဟာမတုံးမတင်တာဘယ်လောက်နဲ့ဝယ်ရလဲမောင်လေးအဲ့ဒါဟုတ်လားကိုရမယ်ဟေးများတာပေါ့ဒါရင်မတုံးချင်ဘူးလား85 floor မဟုတ်ပြထားတာလေအဲ့ဒါကြီး9500ပေးရတယ်ဟုတ်ကဲ့9500ဟော9500 floor ပြီးတော့ be nice ပြထားလိုက်မယ်လေကြည်ထားလိုက် be nice က300 7500light boy 7500ဘုံမေ8100ဘုံမေတောင်များအောင်မယ်ကိုရဲ့အေးရနောက်မလာရောက်မယ်အခဲလုံးတော့တုံးလားအခဲလုံးအခဲလုံးမိသားစုလေမတုံးကြဘူးမတုံးကြဘူးလားအေးဘူးပဲတုံးကြဟုတ်ဘယ်ချိန်တော့ဆိုလာရောက်လို့ရရင်အဆင်ပြေတော့လေလာတာထုတ်ရလူလားမလားဘလို့လဲမောင်လေးတို့ကဘလို့အလုပ်လုပ်တာလဲကိုကိုစီးပွားရေးကိုအလုပ်တာလားလာစားနဲ့သွားတာလားဟုတ်ကဲ့ကျွန်တော်လောစကျောင်းပါအဲ့ဒါကြတော့အော်အလိုကြီးလားနားလဲပြီးဆရာတော်ဖျားပေါ့နောက်ကိုအပင်းတော့ต้องเปลี่ยนแหละน้าก็อยู่สักอย่างสักอย่างแก family care เลยพี่มายาวแน่เนาะ6800เนี่ยยาวแน่ตะแคงอะจีแกอันนี้อีชุดสักอย่างยอมป่ะยอมล่ะมะยอมมั้ยดิโอเคอันอีพีแอมยังบูยาบีโฮอันดี้ตะมีปอมหมอซาไลบีมะยาวย่าล่ะ5เยสิบีดาแมอะสินเปียบาเรโอตะนี้ย่าတော့5000 5000ตะไต้งတော့ยาวอ่ะเอ้ยเด้มายาว
ဈေးတော့မဝယ်ကြဘူးအန်တီကျမဈေးကိုပြက်ပြက်ပိတ်ရပြက်ပတ်ဘူးတဲ့ဒီဈေးမှလည်းမတက်ရက်ပြီးရောင်းဘူးတဲ့ပြီးရာပြည့်ဈေးတဲ့ရောင်းဘူးတဲ့ပြီးဟိုဘက်ဈေးတွေလည်းသွားဘူးတဲ့အဲ့ဒါကဘာရဘာတွေရောင်းအကုန်ရောင်းတာအကုန်ကုန်ဆွဲဆုံးမကဲရောင်းတာရောင်းနေရတယ်ရောင်းလုံးမသွားရောင်းလို့ရှိရင်အနောက်ရှက်ဖြစ်တာဖြစ်မှာဆိုတော့ကျမမဝင်မရောင်းတာမဟုတ်ဘူးခဲတော့ဝင်နေရောင်းတယ်ဗောနည်းနည်းလေအဲ့ဒါနားလည်းမဝင်ဘူးစက်တူးနေအမ်ပြောတော့ဦးကျမရုံးနေကနားတွေဆိုမဝင်ဘူးဗျာရိတ်တာတွေသွားတယ်ရဲရိတ်တာလို့ပြီးသွားလို့ရှိရင်စီပင်ဝင်းလို့ပြီးရင်စေယုံကြီးကအနောက်ကရိတ်တာတွေအဲ့ဒါတွေတော့သွားတယ်ဝင်နန်းနေတော့လေဒါမဲ့ဒီလိုရုံးနေတော့ဝင်မရောင်းအနောက်ရှက်ဖြစ်ခံရမှာဆိုတော့ဟုတ်လေရုံးနေတော့ဝင်မရောင်းပေါ့ဒါပေမဲ့နည်းနည်းပေါ့ဘူးခံတယ်ဒီလိုအဖြစ်ဆွဲဝဲခြင်းမှာလေအဖြစ်မျက်နှာသာလေးပေါ့နော်အဲ့လိုမျိုးဆွဲခြင်းနောက်လေးလေရောင်းလို့ရပါတယ်အန်တီလိုပဲအေးဒါလိုလိုပဲလေအဲ့ဒါမဝင်ဘူးပေါ့ဒါပေမဲ့ဘာမှအနောက်ရှက်ဖြစ်သူတို့ကြိုက်ရင်လည်းသူတို့ယူသွားမှာပေါ့ဟုတ်အဲ့လိုမျိုးဟုတ်တယ်တော့ဒီလိုဝင်ရောင်းလိုက်တာပေါ့ဟုတ်တယ်အဲ့ဒါပေမဲ့ဘာမှအနောက်ရှက်လည်းမဖြစ်ဘူးသူတို့မြင်လေလို့ဒီရောပါမှာနော်ဟုတ်ဒီမှာကျတော့တနည်းလူသွားလူသားများတယ်ဟုတ်လားဒါမဲ့တနည်းအားတည်းကိုကျမအိမ်မှာလက်ဆိုင်ထိုင်နေလေတလောက်ွယ်မှာမှာ၅ဘူးရောင်းရတာအခုဒီလိုလေးလေတလန်းဝင်တလန်းထွက်တော့နင်တို့ပေမန်းနဲ့တအိမ်ချင်းစီသွားရတယ်ကစတမားလည်းဘောင်းဆုံးဆက်ဆက်ရင်တဲ့လူကပြောတယ်ဆက်ဆက်မစင်တဲ့လူကစကားတော့အဖက်လောက်ပြီးတော့မပြောတဲ့လူတွေရှိရဲ့ဒါပေမဲ့ရောင်းရတယ်အဲ့တော့တလန်းချင်းစီထွက်ပြီးတော့ဝင်ရောင်းတာတော့တမီးရဲ့ကို quality ကကောင်းလို့ရှိရင်အားပေးကြမှာပဲအခုဒါကြတော့တမီးဘယ်လောက်လဲဒါလား8500 9500ဟုတ်ပါဘူးဒါဟိုအစစ်တွေလေဟုတ်ပါဘူးသူများရဲ့တော့နှစ်ဘူးကိုနှစ်ဘူးတဘူးကို9500လေဟုတ်နှစ်ဘူးတွဲကိုကျမဝယ်လေ6ဘူးဝယ်ရလေဒီလိုမျိုးကို6ဘူးဝယ်ရတယ်ဒါမဲ့ပုံစံမတူတဲ့ဟာလေးပေါ့ဒါလီလီပန်းရှိတယ်ပြီးရင် rose ရှိတယ်ပြီးသွားလို့ရှိရင် orchid ရှိတယ်ပြီးသွားလို့ရှိရင် mantle ရှိတယ်ပူချိန်လေးရှိတယ်အဲ့လိုမျိုးတွဲတွဲပြီးတော့6ဘူးလေးဝယ်ဝယ်ပြီးသွားလို့ရှိရင်အဲ့လိုတဘူးကျင်းစီထည့်လာအဲဒီမှာဆိုဂုံးမင်းအဲဒီမှာဆို be nice be nice ဆိုလဲ6ဘူးဝယ်ထားတာ3ဘူးပဲကျန်တော့အဲ့ဒါကြီး miss ပါဟမ်အဲ့ no อ่ะဂုံးမင်းကလား8100 81ဈာကြတော့85 light point အေးပါဟုတ်ပါဒါ be nice လဲ85ဒါမဲ့ဒါနဲ့ဒါနဲ့ကြတော့သူက500 ml ရားကြတော့400ပဲပါတယ်အရန်တွက်တယ်ရောင်းရတယ်အရန်မွှေးလို့အေးပါဒီအရေက85ဘာဖြစ်လို့လဲဆိုတော့ဘယ်မှာတင်လဲဆိုကပတက်ရဲ့ United Limping Mall ရဲ့ပဲတင်တယ်သူတို့မှာ88ရောင်းတယ်ကျမဈေးသွားကြည့်ပြီးွားပြီဒီက85,000အဲ့ဒါကြောင့်မလို့ဈေးအဲ့ဝင်နေတဲ့ဝင်မြောင်းသုံးရောင်းဝင်နေတကူမှဝင်မြောင်းအနောက်ဖြတ်ဖြစ်မှာဆိုလို့အန်တီလည်းဟိုဥစ္စာဖြစ်ရင်ပြောလေဟိုအခဲသုံးရင် Family Care ကို1800နဲ့ရောင်းတယ်နော်အားပေးပါအားပေးပါဟာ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 ဖမ်းမိကလေးရောင်းရတယ်ဒါပေမဲ့မိုးတွင်းကြောင့်မတည့်ကျင်တာဘာဖြစ်လို့လဲဆိုတော့မိုးရှိတော့လေအပြင်ကစက်ကူဖတ်ကြီးနေဆိုတော့ကွာကွာဝါးမှာကြောက်လို့အဲအကြောင်းမလို့အခဲတော့မှာခြင်းမှာလိုက်မှာပြီလာပုတ်ပေးမယ်โอเคတိုင်းပြီပါပြီကစားရတာပဲရေချိုးစပြမတော့ဘူးလားတရမလေးဖလော်ရက်
အဲတဘူး9500ဒီဟာဂုံးမိ8100ဘီနိုက်ဘီနိုက်ကတော့6ဘူးဝယ်ထား3ဘူးပဲကျန်တော့တယ်ဘူးကြီးကိုပဲအသုံးတာလဲဟာပလင်းကတသားကျမရောင်းနေအခုမပါဘူးကျမဘူးကြီးဆိုတရားအရန်လေးရယ်လေးပြီးတော့ဟိုဓာတ်ကထောင်ထွက်နေရောဒီဟာလေးကြောင့်မထောင်ထွက်ဘူးအဆင်ပြေတယ်ဓာတ်ကြောင့်8500ဟာပလင်းကိုလိုချင်တာပါတသိပ်လိုချင်လဲဟုတ်ပါလား green tea လားအဲ့ဆိုယူလာပြမယ်လေမနေ့ဖြန်လာလိုက်မယ်နော်မနေ့ဖြန်ပြလာခဲ့မယ်ဟာပလင်းနှစ်တဘူးပဲဟုတ်တယ်လေအန်တီတို့အနံ့မကြိုက်မှာဆိုလို့ယူလာပေးမယ်လေရမှာလားပြောမှာအဲ့ဒီထက်ရွေးပေါ့နော်ပြီးတော့ဒီ family တို့ဘာလို့တုံးလားဒီ family လည်းမတော့ဘူး harbor link တစ်ခုတည်းပဲတုံးတာ။အော်။ဒီဟာလည်းရောင်းလို့မရအောင်။ပေါလုံးမီလည်းရောင်းလို့မရအောင်။ငါတို့ကလည်းဒီကိုယူတုံးပါကြားလိုက်။ပေါလုံးမီလည်းရောင်းလို့မရအောင်။ပေါလုံးမီရှိတယ်ပြီးရင်ဒီ family ရှိတယ်အကြည့်ဘူးဆိုရင် harbor link ရှိတယ်နောက်တစ်မျိုးရှိသေးပါပါလိမ့်မေ့နေရ။သင်နဲ့အများကြီးပဲ။ဟုတ်ဟုတ်ပြီ။ယူလာလိုက်မယ်နော်။အကြည့်ဘူးနော်။မှတ်ထားမယ်တစ်ထောင်ဘူးတွေ။ဝါဆန်တုံးဘူးလားအမဝါဆန်ဘာမှမဖြစ်ဘူးအဲ့ဒါတူတူကောက်ကောက်တော့ဘာပလင်းอ่ะဟိုးစားအိုးရှင်းမှာအခု promotion မရှိတော့ဘူးနဲ့တူတယ်1500လာမှာဟင်မဟုတ်ဘူးဒီမှာအများနဲ့ပတ်နေတာ city mall လို့အိုရှင်းလို့ macro လို့ဟုတ်ဒီမှာ supermarket အကုန်ပတ်လာလာခဲ့မယ်နော်ဟာပလင်းမှတ်ထားလိုက်မယ်မင်းပြန ဒါကြတော့သွားတဲ့နေရာတိုင်းမှာတုံးတယ်တနည်းမဟုတ်တနည်းတုံးတယ်ဆိုတာလေအားကြည့်လေမ
ยาတော့9500ตะบู้ก็9500ဒီอ่ะกုံးเมก8000တရားဒါဘီနိုက်နန်းကြည့်လို့ရတယ်ဟုတ်ရတယ်ရလားမနန်းတော့ဘူးလားမနန်းပြီးတော့ဒါဘီနိုက်ဘီနိုက်ကတော့6ဘူးမှ3ဘူးကုန်သွားတာစိမ်းရဲ့အနီရဲ့ပြီးတော့ဟိုစာရေးမွေးလေးရဲ့ Paris Grand Palace ဆိုရဟာလိုက်ပေါ်ဟုတ်တယ်ကျွန်မသိပြီလားရတယ်ကိစ္စမရှိဘူးလေအမကရောင်းကျင်တော့လာလာမေးတာအနောက်ရှက်မရှိအနောက်ရှက်မဖြစ်ရင်တော့ဖြေပေးပါနော်လို့အချိန်ယူပေးနော်ဟုတ်ကဲ့ပါဟုတ်ကဲ့ဟာဟာဖတ်ထားမယ်ဂုံးမိဂုံးမိကိုဘာရောင်းလဲညီမပန်းရောင်းလားအဲ့ဒါဟောမရှိပါဘူးအရှင်ကြီးရောင်းတော့ပါဘူးအော်အစွဲကြီးတော့မရှိဘူးဟုတ်ပြီဟုတ်ပြီလာရောင်းမယ်နော်မိန်းကလေးရောယောက်ျားလေးရောပန်းရောင်းတော့တယ်ဂုံးမိယူအောင်မလားမောင်လေးလို့ရေချိုးဖို့ဟောမဟောမကော်ဖီနဲ့တိုက်နေတယ်你妈咖啡带你啊啦哎煮瓜没倒没买都不愿意然后你妈留意什么我那八斤喂你这八斤买困难汤啊别吃没天天妈干了没饱了买我那买不拉么饱没不拉么饱买我啥臭饱没多少钱俺也得掏饱没你买十六十大饱你十六的十六钱อาลองพี่เก๋งตะติ้งเจละส่องยาเลยมาอ๋ออ้าวส่วนอ้าไอ้ไปปามาบ่โอเคมาพี่ว่าอีละส่องเปลี่ยนไปดีเนาะมาไอ้ปางเงินวันนี้ไอ้ตะลุ2ปางเงินทางกระโดดละส่องยาตัวจะโปรโมชั่น4คู่หลอกยาไอ้แท้มาแล้วกันซะแม้ป่าเอพี่ว่ารู้สิทุบแท้มาแล้วมาอีโหละส่องป่าตะลุงสะลุษิญแล้วงาลงพี่เก๋งตะติ้งเจละส่องยาเลยกันซะแม้อ่ะตะตะป่าเลยพี่ว่าตะตะป่าเลยละส่องไปดีเลยมาดีเลยฉาทาไปเลย9500ตะทุบมา250ไปจามั้ยมาအပြင်မှာကော်ဖီတီးမိတယ်တော်များပါ300 400 400ဖြစ်နေ1000ဖြစ်နေဒါကြောင့်250ဟုတ်အဲလိုအပ်ယူရတာညီမတို့ကဒီနေ့နောက်ဆုံးပဲပုံမချင်းလာချပေးအော်ဟုတ်ပြီမယူသေးဘူးအမဈေးဥပပေါက်တယ်ဈေးဥပပေါက်အောင်သွားရောင်းပါဟုတ်ပါဟုတ်ဘိုင်းလိုက်လိုက်ရောင်းနေရလားဟုတ်တယ်ဘီနိုက်စ်တေးဒီမှာဖလော်ရယ်တွေပြီးရင်လိုက်ပွိုင်းတွေဂုံးမိတ်တွေဂုံးမိတ်က8000တရားဩဟုတ်ပြီးရင်ဒီဘီနိုက်စ်ရဲ့လာဟိုလိုက်ပွိုင်းရ85ဒီဖလော်ရယ်တုံးဘူးလားလော်ရယ်တော့ဘီနိုင်းနဲ့ဟိုကနေတော့ဘူးဘုံမင်းတော့တော့ဘူးဟာလာဒီဟာကကြတော့85ဒီဟာကလေတိတာစူပါမားကတ်မှာမတင်လို့လားမသိဘူးလကားဝယ်ရစေအရန်ချိုတာပဲသိလား9000နဲ့ဝယ်9500နဲ့ရောင်းမယ်အမဟိုကဘာမှရောင်းကောင်းတာအော်မလီရောင်းကျင်တာပေါ့ဒါမဲ့မိုးဖြတ်နေတာ5ရက်ရှိပြီ5ရက်မဟုတ်6ရက်ပေါ့အခုကမိုးလေမိုးလေဖြစ်သွားတော့လေအရင်တော့ကသားလေးကိုကြောင်းပို့ပြီးတော့ဒီလိုပတ်ရောင်းလို့ရှင်နေတာတယ်ဗျာဘယ်တော့မှမိုးမမိဘူး28ရက်နေ့နောက်ပိုင်းအစားပြီးတော့နေခင်ပိုင်းနေရွာတာလေဟုတ်တယ်မိုင်းဒါမဲ့ကန်ကောင်းပါတယ်တရက်ကို9000နဲ့2ရက်လောက်ရောင်းလိုက်ရလို့ဟုတ်လားမဆိုးမိုးရေထဲမှာသွားရောင်းရတာဟာလိုက်ဦးမယ抽什么呀没动你抽不什么没带不哦这么闹的呢这么来对闹嘛呢来啦啦
阿妈，阿妈冻啦，阿妈开烟样哩都标嘞。哦，白羊。白羊啦，哦 ，rose 冻啦，买它没？买一件的也包。妈都爬东边嘞，爬到这里东边嘞。啊，也不动了啦，开动动了啦。哎，你都没有害啦，好不？哦，这边动动了啦。哦，好，不，没有这样的，这嘛没法子啦，爬到这里东边打来了。嗯。哦，别问。Be well, hobby, hobby. Thank you. Trees and be well. Hope I'm not quite lost, don't me.把刀嘞，开刀的刀呢？你都没有？哦，高五，开刀么？好好好好。导演哪一集？哪里呀啦？在哪里嘛？谁呀？谁呀？哦，水镇啦，水镇啦。哦，好好好。
妈，你车这边有没啦？别他们，你妈老苦没有得了呀！别他们，宝贝 ，Flora， 来 ，Boy， 比那一家的都有，你妈都把东西。咋嘞？你妈都把东西拿嘞？哦，拉搞东了，拉什么东？不累了，要家里头人了，来搬东呢。伢嘞，我苦为俺们母亲们，免那边他嘞，叫那边谁边他嘞？拿着看，路哎阿伯，拿。妈，一车子在用那些，咋办呢嘞？快点，妈一边，妈拉女儿弄好了吧？哦，什么要开的到哪啦？那开那么多，有的要开哟，么多，啊，也那么多，啊，不会，你都不会啦，怕的在等 ，last 啦，闭关，啊，妈，我闭关没电哦，你嘛，啊，啊，在哪电呢 ？Be nice 咯 ，floral 咯 ，be well 咯 ，lux 咯 ，gourmet 咯 ，be well 咯，那都苦啊，怕死掉嘞。我啥是对的 ？D family 路八路，这长布类的对呢 ，Harbling 路、Western 路、阿里对呢，喏，来阿伯，你问下么对不对？开始的比问。你车子边有木啦些？啥子车？酷拉 OK。哦，好啦，开动那边动哪啦？哦，把开动动，他们的给。嗯，他们的。你打住，说些哪样呢？唱些呀。我没有买完，买起，买了没？啊？没得，还没得。把我呀嘞？你说衣服老么多了？没多。哎呀，我你看呀，买衣服。好啦，把动哪对的。Be nice. Tuan, di sini mahu wei lu sih, masih wei pei ba lu. Okay, ba. Dah sudah ba.
တို့ကမှတော့ဒီပြည့်စီရဝယ်ဖို့အတွက်တော့သူ free time ရှိတယ်လေဒါမဲ့အမရောင်းကျင်တော့အားပေးပါလို့ပြောတာညီမကြောက်တော့ပါတော့သူတို့သုံးတဲ့ဟာကုန်လိုက်တော့ဟာဟုတ်ဘူးဒီရတာဆက်လို့တော့ဩညီမ family care ခဲကွာခုဝယ်ရလားသူတို့ဝယ်ပေးတာသူတို့ကဝယ်ပေးရလားဩမထောက်ရှိရနဲ့ရောင်းနေနော် family care ခဲလေး family care ကလာတော့ရှိရဲ့ဘာရောင်းတော့လဲအနီရှိတယ်အမဲရှိတယ်ဖြူရှိတယ်ဝါရှိတယ်စိမ့်ရှိတယ်အဲ့လိုမျိုးတော့အကောင်တွေ့ရအကုန်တော့သူတို့ဝယ်ဘယ်လိုဝယ်ရလဲဟိုအဲ့လိုတော့သူတို့ကညစ်ချင်တာစမ်းနေတာကြီးတာပဲအနီရှိရမှမှပြီးတော့ဟုတ်ညစ်ချင်ပါဟုတ်ညစ်ချင်ဆိုပါနားလေဟုတ်အော်ပခုတ်ခုသူတို့ဆရာယူပြီးတုံးတာအဝေးပဲနားလည်ပြီညီမတို့ကဟိုနေဘက်လာရဲ့သူကโอเคတိုင်းနောလာဆေးဆိုင်ဆိုရေချိုးဆက်ပြလေးယူမလားလို့ဟောလိုက်မပြောတော့အော်ဆေးတိုင်မို့အိမ်တော့အိမ်တုံးဆိုဘာတုံးလဲအဲကိုကကိုလည်းချော်ပြီးတုံးလားအလောညော်လေးပြတိမဲတော့ဘီညော်လေးတကောင်တရားပါဝင်ပါလေfeel me oh my me care you never me ta jane pesala auntie you chose to be a young la oh don't let me see never you let me see never come yeah youကဲမင်းအန်တီဒေထောက်ပြယုံမလားဘာပဲတောင်းတာတော့အန်တီတော့ဘယ်လောက်နဲ့လဲ3,500ရတယ်။ဘယ်ဟာရည်လဲ
ဒီ90 3500နဲ့ဒိတ်မလုံနေဘူးလားဒီလုံမလုံတော့ဘူးသုံးတာပဲညနာမတော့ဘူးဦးလေးတက်တယ်ကတော့အဲတတိတဲ့ဆောင်းဒါကျမကိုပြောတယ်ကတ်စမတယောက်ကပြောပြဒီဟာတွေဟိုတဲ့3500 3200နဲ့လာရောက်နေတဲ့ဒိတ်လုံနေတဲ့မတော့ရသေးပါဘူးကတ်စမအပေးလေးဒီမှာကုတ်ဒါမဲ့ဒိတ်တော့မလုံ8000နဲ့100အဲ့လိုမပြောရဘူးမရဲ့မယူပြစ်ဘူးဆိုလည်းမယူပြစ်ဘူးပြောလိုက်မတုံးနိုင်ဘူးလို့မပြောနဲ့တစ်သက်စီးလို့အထဲဝင်ခဲ့ပါရှင်မာလာနေလားညီမဒီချိုးစပြာရုံးမလားဒီချိုးစပြာဒီထိုးစပြညီမတို့ဘာသုံးပြလဲဘာတစိတ်သုံးလားတဘူးလားအစားတော့ရှိတယ်အမဒီ floral လေးရကြတော့တဘူးကို9500ဟောပြောတယ်ဘီနိုက်က85ဒီကုန်းမိတ်က87ဘီနိုက်သုံးတာလားဘီနိုက်ကသုံးမျိုးပါတယ်6ဘူးဝယ်ထားတာ3ဘူးကုန်သွားပြီဒါလေးမမွန်တီးလေးရဲ့အဖြူလေးရဲ့ပြီးွားလို့ရှိပန်းရောင်လေးရဲ့အစ်စ်ထွက်တာပေါ့85ဘာပြောလဲဆိုတော့အမ6ဘူးဝယ်ရ8000ဝယ်ရလို့အဲ့ဒါကို900လေးတော့ပေးစားနော်လိုအင်းပြောလိုက်လေဒီမှာပပတ်ရောင်းနေမယ်တွေ့ရင်ပြောနော်ဒီနိုင်ကိုဘာရောင်းသုံးတာလဲတစ်ချက်မေးခဲ့လိုက်မယ်အစိမ်းရှိတယ်အနီရှိတယ်အဖြူရှိတယ်ပန်းရောင်ရှိတယ်အဲ့ဒါကဒီ series ဒီ AI ရဲ့အရင် seriesအခုဒီဟာလေးကအခုမမွန်တီတို့ဘာလို့ထွက်လာလဲဒါအသစ် series အသစ် series ကအမနမ်းဘူးလားအနက်ပြထားလိုက်မယ်ဝယ်လာမဝယ်လာအပတ်ထားအမလာနမ်းလိုက်ဒီကတော့အဟောင်း series ဒါအဖြူဒါအဖြူဟုတ်တယ်ဒါအဖြူ series ဒါဟိုးရင်က series လေဒါအသစ်ဒါလေးကပြမယ်ကိုဝေးကျမက6ဘူးလေးနော်ဟုတ်တယ်သူကရေမွေးနဲ့လေးပါတယ်ဘာဖြစ်လို့လဲဆိုရေမွေးပလင်းလေးနဲ့မနေ့ကဆိုတခုရောင်းလိုက်ရတယ်ရေမွေးပလင်းလေးနဲ့ဒါကြောင့်လုံးဝအသီးမမွန်သေးတချို့ရကြိုက်တယ်တချို့ရကြောက်စူးတယ်လို့ပြောတယ်ဒါပဲအဆင်မပြေရအော်မမွန်သုံးတာလားအော်အဲ့ဒါပြင်းပြင်းလေးကြိုက်တဲ့လူပေါ့တချို့ကြောက်ဒါလေးကိုနည်းနည်းပြင်းနေတယ်မရှိဘူးဆိုတော့အဲ့ဒါမပြင်းပါဘူးပေါ့ဟုတ်လားမှုရွာနေဟုတ်လားမသိဘူးတချို့ကတရားအရင်ပြင်းလို့လည်းမြူးတယ်ပြောတယ်ဒီအရလေးကြိုက်ပြီးတော့ယူသွားတဲ့မြမလေးတယောက်ရှိတယ်။အဲ့ဒါအဲ့ဒါပြော။ဒါကြောင့်ရေမွေးလေးပါလို့ရေမွေးလေးနဲ့စီဘူး။ဒါအစ်စ်စီရီ။ဟိုကအဟောင်းစီရီ။အပြင်မှာဈေးကြည့်နေပြီးမရဲ့။အာ။အော်အေးဟာ။ဒါလေးရတယ်။ဒါလေးကမွေးတယ်။ဒီပြင်မှာအမွေးတော့မလုပ်ဘူး။ရတယ်။ကိစ္စမရှိဘူး။ညီမဒါရောဒါ85ပဲရှိတယ်အရမ်းမွေးတယ်သိတာသုံးဘူးလားပြမလားရောက်မစင်ဘူးသေးဘူး9500ပဲအရမ်းမွေးတယ်လူတွေမသိလို့ဘာဖြစ်လို့လဲဆိုစူပါမားကတ်မှာမတင်ဘူးလက်ကားဆိုင်နေမှာပဲရှိတယ်သုံးဘူးတဲ့လူကတော့ကြိုက်နောက်ကြိုက်အပိလေးနော်ရှိတယ်တော့အမပေးနဲ့မရှိတော့ကောင်းရင်အပေးသူများအောင်အပေးမယ်ဆိုကျွန်မအောင်အပေးပေးပါမာလာမယ်လားဒီလောက်လမ်းတဲ့နေမာလာမယ်လားကြားကျင်နဲ့လက်ခံပေးပါလားပြထားကျင်နဲ့လေအယုရောင်းတဲ့လူဆိုတော့ပြကျင်တာပေါ့အော်အဲ့ okay okay ဘယ်လောက်ပေးခဲ့ရလဲ44ချုံမှတ်ပါတယ်စီတချို့တွေ46ရောင်းနေလို့
မလို့ဘေးနိုင်မမွန်တီနာဘယ်လောက်လဲ85ဘေးနိုင်85 live point 85ဂုံးမေ8100ဒီဝါလို့ရှိရင် floor 85ဒီ floor ကလူမသိကြဘူးအမ3ဘူးလားတော့မသိဘူးဒါတော့ floor အရန်မွေးတာလူတိလားမသိဘူးမှလားควินปะไล่มั้ยเลยควินน่ะควินน่ะตอมนะนี่หืมมาควินซิซ่าดิบ้าเว้ยเลยบ้าต้องเลยบ้าตะไส้ต้องเลยหัวนี้เลสเสร็จเปียเว้ยท่าละมั้ยอ๋อเลสก็85 900ติม่ายาวน่ะเปียวด่าฮะมาแล้วบินาใส่ไปแล้วมาแล้วตะก้าเว้ยจ้ะหอบพี่ดิแล้วส่งอาเป้เลยติม่า8500เป้ยาวมาเลยชิตูมยานี่900 8900ยาวมาเลยติม่าก็တော့900ซ่าบาเลย8,500 8,500 ਨੇ ยောင်းมาเลยไลฟ์ไวน์นี่หรอต่อพี่มาหนูมาเวทาดูป่ะอืมเข้าป่ะพี่มิมี่อ่ะเปียงเนี่ยเนาะชิปโกกางไว้ตาไกลโลยาล่ะจริงๆที่ขนาดฉิติมาตะตาเล็กเดียวสิมิมี่